တချင်းလေးတစ်ပုတ်ရေးခဲ့ဘူးပါတယ်အဲ့ချင်းလေးကိုကျွန်တော်ရဲ့ဆက်ဆွိုင်းတော်သားတူဖြစ်တဲ့စိုးလွင်လင်းတီးဆိုခဲ့ဘူးပါတယ်ဒီတချင်းလေးကအဲ့တချင်းလေးကရေးထားတဲ့ကာကန်ရှင်လေးရဲ့ကောင်မလေးရဲ့နာမည်ကဝိုင်းလို့ခေါ်ပါတယ်သူ့အတွက်ကျွန်တော်တငယ်ချင်းကိုစားရေးပေးခဲ့တယ်မောင်မြင့်ရီဝိုင်းဒီချင်းလေးနဲ့နှုတ်ဆက်မယ်နော်